ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးမရပူရာမြို့မင်္ဂလာရှိတာဓမ္မယုံကြည်ဘော်တွင်17ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပန္ဒိတနေသသေဝနာမင်္ဂလာတရားတော်မိမိကိုယ်မိမိုက်တတိမသာလျံဖို့ဓမ္မမိမိကိုယ်မိမိလိမ္မာရတိမဖို့ဓမ္မဆိုရစသည်မိုက်ဓမ္မမှန်သည်လည်းဖို့ဓမ္မပဲလိမ္မာရာလိမ္မာမန်သိရင်လေဘုဒ္ဓံတာပဲဆိုတော့ဘုရားပဲနေရာမှာဟောခဲ့ပါလိမ့်လို့လို့ဆိုလို့ရှိရင်ဖြင့်မိဝဲတဲ့တာကိုမိဝဲလို့ရှိရင်ဖြင့်လိမ္မာရယ်ဆိုရမှာမှန်ပါဗျာမမိဝဲတဲ့တာမိဝဲခဲ့တော့မိုက်တယ်ဆိုရမှာမှန်ပါဗျာမိဝဲတဲ့တာမိဝဲခဲ့တော့မိုက်တယ်ဆိုရမှာမမီဝဲတဲ့ကမီဝဲခဲ့တော့အဲ့ဒါမင်္ဂလာသုတ်မှာတခါကျေတော့ဒီနှစ်ကလည်းဟောခဲ့နော်အသေဝနာစပါဒနာပဏိတနိစ္စသေဝနာပူဇာစပူဇာနေရနံဣတမဟာဗုဒ္ဓမံလို့ဘုရားသခင်ကရုဏာကြီးကဟောထားတော့ကိုရှင်းရှင်းလေးတခါကျေတော့တခါသိတဲ့ဥစ္စာဘူးတို့မှတ်ဆရာကပုဂ္ဂိုလ်ကမိုက်တာလားပုဂ္ဂိုလ်သံဃာမှာကိန်းတဲ့တရားကမိုက်တာလားဆိုတာလေဝေဖန်ကြတယ်မှန်ပါဗျာဘုရားကမိုက်တယ်ထင်ကြပုဂ္ဂိုလ်ကမိုက်တယ်ဆိုတာမဟုတ်ပါဘူးဩပုဂ္ဂိုလ်ကမိုက်တယ်ဆိုတာမဟုတ်ပါဘူးမှန်ပါဗျာပုဂ္ဂိုလ်သံဃာကိန်းတဲ့အဝိဇ္ဇာကိန်းရင်မိုက်မှာပဲမှန်ပါဗျာဝိဇ္ဇာကိန်းရင်မှန်ပါဗျာမိမမှာပဲဆိုတော့ဩအဝိဇ္ဇာကိန်းလို့ရှင်မိုက်ကြပဲဝိဇ္ဇာကင်းအောင်နေလို့ရှိရင်လိမ္မာရာပဲဆိုတော့ဩလိမ္မာရတရားမိုက်တဲ့တရားကလိမ္မာရာနဲ့မိုက်တာဆိုတာပုဂ္ဂိုလ်နဲ့တခြားစီပါကလားဆိုတော့ဥစ္စာဥလာဘူးလို့မှတ်ရတယ်မှန်ပါဗျာလိမ္မာရပုဂ္ဂိုလ်ကမိဝဲတဲ့ကမိဝဲတယ်မိုက်တဲ့ပုဂ္ဂိုလ်ကမမိဝဲတဲ့ကမိဝဲတယ်ဆိုတော့ပူဇာစပူဇာနေရတာလိမ္မာတဲ့ပုဂ္ဂိုလ်ကမှုဝဲတဲ့ကမှုဝဲတယ်နော်မှန်ပါဘူးပူဇော်တဲ့ကဟုတ်ပူဇော်ပါဘူးမိုက်တဲ့ပုဂ္ဂိုလ်ကမှုဝဲတဲ့ကမမှုဝဲပူဇော်တဲ့ကမပူဇော်မမှုဝဲတဲ့ကမှုဝဲမပူဇော်တဲ့ကပူဇော်ပြီးကြတာနေတော့ကြောင့်သူ့အတွက်ကမိုက်တယ်ဆိုရမှာမှန်ပါဘူးဒါဖြင့်တရားဓမ္မတွေဒီမှာရှင်းရှင်းမှတ်ထားဖို့ရာကပုဂ္ဂိုလ်ဆိုတာပင်လို့ကမရှိပါဘူးသင်္ခူလကလည်းခန္ဓာကိုယ်ထဲမှာယုံနံတရားတွေလည်းရှိတယ်ဆိုတာကတိတုသိပြီးသားပါအဲ့ဒီတရားကမိုက်လို့ရှင်ပြန်မိုက်တာပဲအဲ့ဒီတရားကလိမ္မာလို့ရှင်ဒါဖြင့်ဒကာဓမ္မတို့လူလိမ္မာနဲ့လူမိုက်သေးကားလို့ဆိုလို့ရှင်ဖြင့်လူရဲလည်းမရှိဘူးပုဂ္ဂိုလ်တ attva လူရဲလည်းမရှိတော့တရားကမိုက်တာကိုမှုဝဲလို့ရှင်ဖြင့်အဲမိုက်ရမှာပဲတရားကလိမ္မာရာမှုဝဲမိလို့ရှိရင်အဝိဇ္ဇာမှုဝဲမိရင်ဘယ်နဲ့ဆိုရအဝိဇ္ဇာမှုဝဲမိရင်တောင်းပြီဒါဖြင့်ဒကာဓမ္မတို့ပုဂ္ဂိုလ်သတ္တဝါနဲ့ဒကာကျွယ်ဆက်ွယ်သေးလားစဉ်းစားကြည့်ပါဒကာတက်ဒကာကျွယ်တို့ကစဉ်းစားကြည့်ပါလူကြီးတွေပဲအဝိဇ္ဇာရဲ့ဝန်ထဲရောက်လာလို့ရှိရင်ဖြင့်သူမိုက်တဲ့အလုပ်လုပ်တော့တာပဲဝိဇ္ဇာရဲ့လို့ဝန်ထဲရောက်လာတဲ့ခါကျလို့ရှိရင်ဖြင့်ဒိမ္မာရဲ့အလုပ်သေးကြီးမလုပ်ဘူးလားအဲ့တော့ကို့မှာဒကာဓမ္မရောငါသိဘာလလားပန္ဒိတလားဆိုတာဝေဖန်ရမယ်မိုက်ကြမင်းဝန်ထဲမှာမိုက်တော့တရားကိန်းနေလို့ရှိရင်ဘယ်နဲ့ဆိုပါဝန္ဓမာလိမ္မာရတရားကိန်းနေလို့ရှိရင်ပန္ဒိတပဲဆိုတော့ဩပန္ဒိတတို့ဘာလဲဆိုတာဘာပါလဲမလဲအောက်မေ့တယ်ဝန္ဓမာကိန်းတဲ့တရားကိုသုံးပြည့်ချက်ချရမှာကိုလို့မှတ်ရမယ်ဘာသုံးပြည့်ချက်ချရမလဲဝန္ဓမာကိန်းတဲ့တရားကိုသုံးပြည့်ချက်ချလိမ့်မယ်လို့မှတ်ထားကြသမ်းပါတရားနှလုံးသွင်းကြတရားနှလုံးသွင်းကြမိုက်တယ်ဆိုတော့ဝန်းထဲမှာဝိဇ္ဇာကိုဆိုပါလိမ္မာရယ်ဆိုတော့ဝန်းထဲမှာဝိဇ္ဇာကိုဆိုပါကောင်းပြီဒါဖြင့်မိုက်တဲ့ပုဂ္ဂိုလ်ဒီမမိဝဲစံကမိဝဲတယ်ဆိုတာမိုက်လို့ပဲမိဝဲစံကမိဝဲတာဒီလိမ္မာလို့ပဲ
မဆိုနိုင်ရဲ့တော့ဘိကဖြင့်ဓမ္မတွေ၌ခန္ဓာ၅ပါးယုံ nant တရားတွေရှိအဲဒီခန္ဓာ၅ပါးယုံ nant တရားတွေကိုယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲသတ္တဝါပဲခင်းနေလို့ရှိရင်ဒါအဝိဇ္ဇာကြောင့်ဖြစ်လာဒီချိန်မှာမိမိဒီပါချိန်ပါလိမ့်ငုံနေလို့ရှိရင်ဖြင့်အဇေဝနာစပါရဏံယောက်ျားမိန်းမကိုတကယ်ခင်တော့မိဝဲပိဋကာရနေတဲ့ွယ်အဝိဇ္ဇာကမိဝဲနေတဲ့ွယ်အဇေဝနာစပါရဏံယောက်ျားမိန်းမတွေကိုခင်ဗျာမင်းပြခြင်းပြဆိုရင်တရားကြောင့်ကြဆရာရဲ့လို့မိမိဝန်တဲ့ကခင်းနေလို့ရှိရင်အဲ့ဒီအချိန်မှာမမိဝဲတဲ့ကောင်မိဝဲနေတဲ့အတွက်အဇေဝနာစပါရဏံလို့မှတ်လိုက်ပါဘုရားမမိဝဲတဲ့ကောင်မိဝဲနေတဲ့အတွက်အဇေဝနာပါဘုရားမရှိတာတော့အရှိလို့ပြီးမိဝဲနေတဲ့အတွက်အဇေဝနာပါဘုရားဒါကိုယ့်အကိုသိကြတယ်ဘုရားဟောဒါမိုက်ချိန်ပါလားဆိုတာတရားကျွေးသိကြဘူးသိကြပါဘုရားဘုရားမိုက်တာတော့လို့ဒကာဓမ္မတွေကမေးလို့ရှင်ဖြင့်မသိလို့မိုက်မိတာပဲမှန်ပါဘူးမသိတာဉာဏ်ကမသိတာဝိညာဉ်မိုက်တာကသင်္ခါရတွေသာဖြစ်မှန်ပါဘူးမသိတာကဝိညာဉ်မိုက်တာကမှန်ပါဘူးဒါသိရင်မိပြီဥပါဝင်လို့ရင်မိသိမိဒီချိန်မှာအတေဝနာချက်ပါလနာမဲဗျာဒီချိန်မှာပါပါလေယောက်ျားလေးမိန်းမလေးသင်နေတဲ့ချိန်မှာတဲ့တကယ်ယောက်ျားတကယ်မိန်းမတကယ်သားတကယ်သမီးသင်နေတဲ့ချိန်မှာဘယ်ပါဠိတော်နဲ့သွင်းကြမလို့ပါလနာဒီမိုက်ဒီအတေဝနာချက်ယောက်ျားမိန်းမမရှိတာကိုယောက်ျားမိန်းမရဲ့တော့သင်ပဲမြင်ရပြီးမိဘနေတဲ့တွေ့အာဇေဝနာစဘာဝနာဖြစ်ပါလေမှန်ပါဗျာသဘောကျပါဗျာယောက်ျားမိန်းမမရှိရဘူးယောက်ျားမိန်းမတကယ်ရှင်မိဒ္ဒကာရမှုဝဲနေတဲ့အတွက်တဲ့ကြောင်းကြနေတဲ့အတွက်ဆိုရင်နေတဲ့အတွက်ဘယ်နဲ့ဆိုကြပါ့မလဲမှန်ပါဗျာအာဇေဝနာစဘာဝနာဆိုတာအဲ့ဒါတကယ်ကျွယ်လို့ဥဒ္ဓဘုရောဩငါအိမ်မနေပြီဒီကာလဘာလို့နေပါလိမ့်မလို့မမင်းနဲ့တော့အာဇေဝနာစဘာဝနာဟိမှန်ပါဗျာဘယ်လိုမှတ်ကြမလဲမှန်ပါဗျာရှင်းမှမရှိတာရေရောကြားမင်းမှမရှိတာရေရောကြားမင်းမှလောက်ပြီးဒီကရခင်မင်းကျင်လာဆိုရင်အကျမြဟဲဆိုတော့အာဇေဘာဝနာဓမ္မကြီးအာဇေဝနာစမမီဝဲတဲ့ရောကြားမင်းမှကိုမိဝဲပြီးကြတာနေတဲ့တွေ့အဝိဇ္ဇာနဲ့အထင်မှားနေတဲ့တွေ့အဇေဝနာစဘာဝနာဖြစ်ပါလေမှန်ပါဗျာအမိစ္ဆာဒုက္ခအနတ္တစိတ်ဓာတ်တွေကိုယောက်ျားမိန်းမလုပ်တော့ကြောင့်အဲ့ဒီမိဝဲကြရာကိုမိုက်ကြအဝိဇ္ဇာကမိဝဲနေတော့ကြောင့်အဇေဝနာစဘာဝနာမှန်ပါဗျာရင်းနေကြလားရင်းနေပါဗျာပါတယ်နော်အဇေဝနာစဘာဝနာနဲ့ဒကာဓမ္မတို့ဩတို့ရထားတဲ့ပါဠိတို့မှာမိုက်ချိန်ကိုလည်းတို့မသိဘူးအင်းလိမ့်ရတဲ့ချိန်ကမသိပါဘူးမသိတော့အိမ်မှာသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ဒါတွေသွားလဲစိတ်မချသမီးလည်းအိမ်မှာနေလဲစိတ်မချသူစီကြီးမိဘစိတ်ကရောက်နေတာကိုဖြူဝဲတယ်ဆိုတာအဲ့ဒီရောက်တဲ့စိတ်ကဘာလဲဆိုသားသမီးမဟုတ်တာသားသမီးလုံနေတဲ့အဝိဇ္ဇာပဲအဝိဇ္ဇာဆိုတာမိုက်တဲ့တရားလားလိမ္မာတဲ့တရားလားဒါပြန်ဒီအချိန်ပါလိမ္မာတဲ့လုံဟောဖြစ်မှဖြစ်ရတယ်ဒီကကျွေးဒကာဓမ္မတို့ကျွတ်တဲ့အိမ်မှာပါကျွတ်တော့ကျွတ်တဲ့အိမ်ကျွတ်တဲ့သားသမီးနဲ့ကျွတ်တော့တူနေတာဘာဖြစ်ရှိသေးဆုံးလို့မသိတဲ့ပုဂ္ဂိုလ်ကပြန်ဘာပြန်မှမရှိဘူးလို့သူစိတ်ထဲဥပအောင်ဖြစ်မဖြစ်ဖြစ်ပါဘူးခြင်းတော်ခြင်းနဲ့တက္ကမရာလုံးကဒကာဓမ္မတွေဘယ်ခါကာလမှာယောက်ျားမိန်းမအဆက်ကလေးမရှိဘူးမှန်ပါပါဘုရားတခုသားတရားဖြစ်ပြီးတခုသားတရားပြည့်တခုသားတရားဖြစ်ပြီးတခုသားတရားပြည့်ပြဲလိုက်ပြဲလိုက်ဆက်လိုက်ပြဲလိုက်ကြီးကဆက်မနေဘူးလားမှန်ပါပါဘုရားမိစ္ဆာတရားတွေကဆက်မနေဘူးလားမှန်ပါပါဘုရားအဲ့ဒီဟာတော့မမှီဝဲမိဘူးမှန်ပါပါဘုရားသာသမီးဖြစ်နေပဲမှီဝဲတောင်းဆောင်မိတယ်ဆိုတော့အဇေဝနာစမမှီဝဲတဲ့ယောက်ျားမိန်းမအဆက်ရှိသေးရောနိုင်
ဒေဝနာမှီဝဲနေတော့ကြောင့်အဒေဝနာစဘာဝနာဖြစ်ပါလေ။မှန်ပါဗျာ။သဘောပါ။မှန်ပါဗျာ။အဒေဝနာစမှန်ပါဗျာ။ဩတရားဓမ္မတို့သံဃာရလုံးမှာကျွတ်တယ်ပါ။ဘယ်လူများဘယ်ပါလိတော့တိုင်းတိုင်းညင်ညွတ်ပြီးနေခဲ့ပါလေမလဲလို့ဥဒ္ဓဘုရားခိုက်ဆံ။ဟောကြပြီ။ဟောကြပြီတရားဓမ္မတို့အဒေဝနာစဘာဝနာနဲ့ဒီချိန်ကုန်ခဲ့။မှန်ပါဗျာ။ဒါရင်ဒီလိုနဲ့ပဲမေရှိလည်းယမယာပိသားရေသမီးတွေမြည်တွေမြစ်တွေထုံကားပြီးဒီကာလနောက်ဆုံးပိတ်အမေဖဲလုပ်တဲ့ပုဂ္ဂိုလ်တွေခေါင်းထဲဝင်ကြတော့အင်းဘာမသာတွေပါလဲမလို့ဆိုတော့လူမိုင်းမသာမှန်ပါပါဘယ်လိုဆိုကြလူမိုင်းမသာပါဒါတကားကျဲဆရာရန်သမားရင်အမှန်ထုတ်ပြောပြီမှန်ပါပါအမှန်ထုတ်ပြောတဲ့အခါကျတော့ဩနေတော့ကလည်းလူမိုင်းဟုတ်လားသေးတော့လေညီမမသာဖြစ်သွားဘောင်ကျင်တ်ကျင်တ်ပါဘုန်းကြီးကဒကာဓမ္မတွေနာနာကြီးပြောတာလားပါဠိတော်နဲ့အညီပြောတာလားအဲသုတ်တနိဗ္ဗပါဠိတော်နဲ့အညီပြောတယ်ခင်ဗျားတို့မှတ်ထားတဲ့ဥစ္စာပြင်မင်္ဂလာသုတ်နဲ့အညီပြောတယ်သဘောကျအင်းဘာနဲ့နေကြပါလိမ့်ဒါရင်ပူဇော်ကြပူဇာနေရဏံဖြစ်ပါဘူးမဖြစ်ပါဘူးဗျာပူဇော်ကြပူဇာနေရဏံကိုမဖြစ်ပါဘူးဆိုတော့ဩခင်ဗျားတို့ဒီနေ့လုံးအနေနဲ့အာဇေဝနာစဘာရဏံအသေးနဲ့အာဇေဝနာစဘာရဏံသေးတဲ့ခါသာသေးတယ်သမီးသေးတယ်မိသေးတယ်ဆိုလို့ရှိရင်မြေကြီးငယ်ကြကြတယ်ကြပါပါဗျာတကယ်ကယုံနာသက်သက်တွေပဲလို့ရှုမိရဲ့လားမရှုမိတာဒီကြတယ်ကအသေးသူများကြေပြန်တော့လည်းအဒေနာစဘာဒနာကိုဝတ်ဖြဲရတယ်။ရှင်းပါပါဘုရား။ကိုယ်ကြေပြန်တော့လည်းတခါမှဒီရေနှိမ့်ရတဲ့ဒုက္ခတွေနဲ့တရားတွေသိဝဲမိရမရှိတော့ဘူး။ငယ်အဒေနာစဘာဒနာတယောက်တော့ပြုတ်ပြန်မှာ။ရှင်းပါပါဘုရား။တခါကျော်သွားပြန်ပြီ။ရှင်းပါပါဘုရား။အမရေရာတဲ့နေရာဓမ္မတွေမသာရေဖို့နေရာတာပြန်စက်နဲ့မြတယ်လို့တခါသိဆိုစမ်းပြန်။ရှင်းပါပါမလိုက်တယ်မသာလည်းမလိုက်ရမလိုက်နိုင်မှာတော့မလိုက်ရဘူးပေါ့ဗျာမကောင်းလည်းလိုက်ရတယ်မသာတွေလည်းမနှဲတော့ဘူးပေါ့ဗျာနှဲတော့ပါဘူးဗျာအဲ့ဒါမသာတွေများကြုံတော့မဲလို့ရှိရင်ဘယ်နဲ့ဆိုပါ့မလဲအဲမမီဝဲတဲ့ကမီဝဲတဲ့လူမိုင်းမသာတွေပို့ရတာများတယ်ဘယ်လိုဆိုကြပါသေးလေးဆိုရင်ညာနဲ့ဆက်ရမှဒီကြားဟုတ်ပါလားသူသာသမီးဟူသောအမှတ်ကိုဖြုတ်ပြီးဒီကာလအဝိဇ္ဇာဖြုတ်သာသမိဟူသောအမှတ်ကိုဖြုတ်ပြီးဒီကာလသေသွားရှာသလားငါဟူသောအမှတ်ကိုဖြုတ်ပြီးဒီကာလသေသွားရှာသလားငါမှဖြစ်ရလေခြင်းဆိုတာနဲ့နေပြီးငါမှဖြစ်ရလေခြင်းဆိုတာနဲ့သေသွားလို့မေးကြည့်တဲ့အခါကျတော့ပုဂ္ဂိုလ်တ attva တခါရယ်မရှိတာကိုအရှိလို့ပြီးဒီကာလမိုက်သွားလို့ရေမရှိတာကိုဒါဖြင့်ဒီမသာဘာမသာခေါ်ကြမယ်လူမိုင်းမသာပါဠိလိုသုံးတော့ပါတဲ့ဒါကကြွေခုမှတငယ်ပြန်သိနေတယ်လို့ငို့တို့မင်္ဂလာတို့ခွန်ကြီးကသင်တော့ရှိသေးတယ်လို့အမွေမနေနဲ့ဒီဆိုရင်ပြမိတာကိုတော်သေးအောင်လို့မှန်ပါရဲ့မှန်ပါဒီမင်္ဂလာတို့တိုင်းကိုယ်ကခင်ဗျားတို့ကမဖြစ်လာလို့အခက်ကြီးကြုံနေတယ်လို့ဆုံးဖြတ်ချက်ချမှာနော်ကဲကြာမင်းမဆိုတော့ကဲရှိမရှိမရှိပါဘူးအနိစ္စဒုက္ခအနတ္တတွေတော့မရှိပါဘူးတကယ်ရှိတာတွေကိုမှီဝဲသေးသွားလို့ရှိနေဒါတွေနှလုံးသွင်းသေးသွားတယ်မှီဝဲတဲ့ဆိုတော့ငုံ့တင်တာပဲမှန်ပါဘူးအဲ့ဒါကျတော့ပူဇော်ကြပူဇာနေရနာပါဏိစ္စအနိစ္စသေဝနာဖြစ်မှန်ပါဘူးပညာရှင်များမှီဝဲတာတဲ့အနိစ္စလို့သိတာဒုက္ခဒုက္ခလို့သိတာအနတ္တအနတ္တလို့သိတာပညာရှင်များမှီဝဲတာမှန်ပါအဲ့ဒါကျတော့ပူဇော်ကြပူဇာနေရနာပူဇော်ရိတ်တာကိုပူဇော်သွားဓမ္မတွေပူဇော်သွားမှန်ပါဗျာအိစ္ဆာဓမ္မဒုက္ခဓမ္မအနတ္တဓမ္မတွေပူဇော်ပြိတ္တကလာသွားမှန်ပါခင်ဗျားတို့ဒီတော့ဆရာတော်ငါတို့ဘယ်လိုနေငါသားလေးဘယ်လိုနေဆိုမပူဇော်ရိတ်တာပူဇော်သေးသွားတယ်လူပိုင်းမသာမှန်ပါဗျာဒီနေ့ကဒီလိုကြီးဘာမသာနေလဲခင်ဗျားသုတ်တံသွားကြင်တော့မသွားပါနဲ့ဗျာနာမည်ဆိုးလာတယ်နာမည်ဆိုးလာတယ်လူပိုင်းမသာနဲ့တော့မသွားကြပါနဲ့ဒဂရမတို့ဒီမမသာဆိုလို့ချင်းဒီဘုန်းကြီးတွေပြင်ပေးကြတာအဲရေတဲ့ကြမြဝင်냐ဆိုတော့လူမိုက်တော့ရလမ်းကပေးလေးပါမှန်ပါဗျာကျွတ်လန်းလို့လမ်းမြင်သေးရဲ့မှန်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးတို့ဒဂရမတွေဒီ
ဝိပဿနာကင်းရင်အဘေဝနာစပါရဏာဝိပဿနာကင်းရင်ခဲကျွေးအိမ်မြနေခြင်းမြေကြီးရဲ့ဆိုတော့လည်းမိုက်လက်စမသက်သေးတော့ပျော်သေးတယ်ဗျာပျော်ရပါဗျာရိတ်နေလားအိမ်မလူမကြီးရတာကိုဘာလဲအိမ်မလူမကြီးဒါကဘာကြောင့်ကသာပဲဒါဘာကြောင့်သမိဒါရီကဘာဒါရီကမြည်ကြီးဟုတ်ကဲ့လားဗျအိုးဟုတ်ပါတယ်ကျုပ်သမိကြီးကမွေးတာပါမှန်ပါပါမိုက်လိုက်တဲ့ဖြစ်ချင်းမှမပြောပါဘူးသဘောကျလားမှန်ပါပါမိဝဲတဲ့ကမိဝဲနေတာလားမမိဝဲတဲ့ကမိဝဲနေတာကဲဒါကပြည့်ဘုန်းကြီးရရှုပ်ချပြောတာကခင်ဗျားတို့မိုက်ပုံကလွန်နေသလားရှင်းရပါလားကြရပြန်ဒကာမလေးတဲ့သတ္တမရလုံးမှာယောက်ျားမိန်းမဆိုတာပြောတာရှိတယ်တကယ်ရှိတာမဟုတ်ပါဘူးနော်တကယ်ရှိတာမဟုတ်တော့ဖြစ်လိုက်ပြန်လိုက်ဖြစ်လိုက်ပြန်လိုက်ရုပ်ကလေးရှိနေတယ်ဖြစ်လိုက်ပြန်လိုက်နာမ်လေးရှိနေရောအင်းမိစ္ဆာလေးဒုက္ခလေးနတ်တာလေးဒုက္ခသစ္စာလေးတွေဆိုတာမသိကြဘူးအဲ့ဒါလေးတွေရှုပြီးနေတဲ့အခါကျတော့အဲပါဏိတံကိုဖြူဝဲလင်တာဖြူဝဲနေဒါလေးတွေရှုနေတော့ဗါတဲ့ပါဏိတံပြင်းတယ်လို့ဖြူဝဲတဲ့ကဖြူဝဲနေတယ်ဆိုတော့ဧကဤကဖြူဝဲခြင်းနဲ့ဥတ္တမမြတ်သောမင်္ဂလာနိဗ္ဗာန်မင်္ဂလာတို့ရောက်ပြီဟောတိကြီးဒီလိုလောက်တော့နိဗ္ဗာန်မင်္ဂလာရောက်သဘောကျဒါဖြင့်ဒီနေ့ဘုန်းကြီးပါတင်လိုက်ဆုံးဆိုရင်တကယ်ကျွေးရင်းပြီသိပါဘူးပါတင်လိုက်ပါလိမ့်မယ်မင်္ဂလာဆုံးဩအသက်ဘယ်လောက်ရှိပါလဲအသက်ဘယ်လောက်ရှိပါလဲမလဲဆိုတော့တောက်တယ်ကျော်ပြီဒကာအောင်တော့မဆွဲရဘူးလားမင်းကမင်္ဂလာဆုံးရှိသေးလားလို့ဆိုအိုးကျုပ်ကမင်္ဂလာဆုံးဒီနေ့မှစတတ်တာမင်္ဂလာပါဘုရားငါတို့ကလည်းစတဲ့မှာသာရှောက်ဖတ်တတ်တာကရှိတာခန္ဓာရင်းနဲ့မစတတ်ဘူးအခုတော့ခန္ဓာနဲ့စတတ်ပါလားစတတ်ပါဘုရားဒါယောက်ျားတွေမိန်းမတွေတွေ့ပြီးဒီကလာနေတော့ဒါယောက်ျားချင်းဒါမိန်းမစစ်ဒါသားစစ်သမီးစစ်ဆွေးစစ်မျိုးစစ်ဆိုတော့အနိစ္စဒုက္ခအနတ္တတွေကိုသာသမိတ်ရှင်မင်းညာကလုံနေပြီးပေါင်းတဲ့နေကြတဲ့ကောတကယ်ပြင်းနေတဲ့ကဥပါဝရွတ်စမ်းပြန်ဓမ္မရေမှားပါဘူးမမှားပါဘူးတကယ်ကျော်တို့ဘုလားဘုလိုမှားနေတာမမှားပါဘူးဗျာမမီရောကြံတာကိုမရှိတာမီဝဲနေမရှိတာမီဝဲတာသိလို့လားမသိလို့လားမသိလို့မသိတာကဝိဇ္ဇာဗျာသဘောကျမသိတာဝိဇ္ဇာမိဝဲတာကမိုက်တာသဘောကျမိဝဲတာကမိုက်တာဖြစ်နေတော့ဒီဒီပုဂ္ဂိုလ်ဘယ်ပါဠိတော်လဲသမ္မာမယ်ဘာရဏမိုက်ကွာတဲ့အဇိနာသမမိဝဲတဲ့လားမိဝဲနေတယ်ရှင်းလားရှင်းပါအဲ့တော့တတိယတော့ဘုရားသူသူနဲ့တွေ့သစ္စာလေးပါးတရားတွေဘုရားရင်ဟောဘာကြောင့်ပြတ်တမ်းမှန်ပါလိမ့်မလို့ဆိုတော့အိုးဒီတိုင်းဖြစ်နေလို့မှန်ပါဗျာဘယ်တိုင်းဖြစ်နေပါလဲမှန်ပါဗျာပါဠိလေးရွတ်လိုက်ပါမှန်ပါဗျာဩဒါဖြင့်ဟိုလဲတွေလွန်တာကားကြောင့်ပါဟုတ်အခုတော်မှဒီဆရာသမားနဲ့တွေ့လို့ဒီချိန်လေးမှာမှဒီဥစ္စာအတေနာစဘာရဏံဆိုတော့သိတာကိုမှန်ပါဗျာအဇိနာသဗာရဏံဆိုတော့ဒီချိန်လေးတောင်မှခုမှသိပါတယ်ဆိုတော့ဒကာကျွဲကမနာပါနဲ့မနာပါဘူးမင်းကတော့စတင်ရသေးတယ်ကျွတ်တို့ခုမှသင်္ဘုံကြီးရှိသေးသလိုလိုသူများကပြောတော့ပါဗျာသင်္ဘုံတော့သင်္ဘုံကြီးရဲ့မှာနိဗ္ဗာန်ရောက်တရားတွေကိုမှမယူတာမဆတာလို့ဖြစ်နေတာဥစ္စာကူရမနာပါဘူးကဲခုရှင်းမလားရှင်းပါဘူးအဲ့ဒါဖြင့်အဇိနာသဗာရဏံဆိုတော့ယောက်ျားမင်းမမဟုတ်တော့ဘူးယောက်ျားမင်းမမှတ်ပြီးခင်မင်းနေကြရင်ဘာဆိုကြကဲဒီကဩဒါရီအိဋ္ဌာတွေပဲဒုက္ခတွေပဲအနတ္တတွေပဲလို့သူများခန္ဓာရှိရှိကိုယ်ခန္ဓာရှိရှိငါတို့ဘာယောက်ျားမိန်းမဆိုတာမရှိပါလားလို့ဥပဒနာညာလေးနဲ့ရှုနေတဲ့အခါကျတော့ပါဏိတာနင်းစသေဝနာဘယ်လိုဆိုကြပါ့မလဲဩပညာရှိမှုပညာရှိမှုဝဲလိုက်တာမှုဝဲနေတယ်ဆိုတော့ဧကဤသို့မှုဝဲပြန်တာမှုဝဲလိုက်တာမှုဝဲနေတဲ့ဥတ္တမမြတ်တဲ့နိဗ္ဗာန်မှုဆိုတော့မင်္ဂလာမင်္ဂလာနီးဒီဟောတိဖြစ်မြတ်သောနိဗ္ဗာန်မင်္ဂလာကြီးရပါလေမှုဝဲကြတာမှုဝဲတော့ပါတဲ့ဒ
ဒါရင်ဒီရရာထဲမှာမင်္ဂလာတုတ်တိုင်းနေတဲ့ပုဂ္ဂိုလ်တွေမင်္ဂလာပုတ်မှာအဇိနာစပါရမီကတင့်နံပါဘာနိကနေစဒေဝနာကနှင့်နံပါတင့်နဲ့သေးသွားတယ်နှင့်မရောက်ဘူးရပါဗျာဘယ်နဲ့ဆိုပါအာဒါကတည်းကလွန်လုံးပုံမြင်တယ်ရပါဗျာမလွန်ဘူးလားရပါဗျာနောက်ကတရားတော်များတွေမလွန်ဘူးလားရပါဗျာငယ်ရရရတဲ့ပါဠိကငယ်တုန်းကရရရတာတော့ပဲဒီဥစ္စာနော်ငယ်တုန်းကပဲရပြီးသားများတော့လေရတာပဲရှိတာပဲတရားကျွေးတရားကဆောင်ရမှာတရားကဆောင်ရမှာလို့သိရတာမသိပါဘူးသိပြန်တော့ပုဂ္ဂိုလ်ပဲလှည့်ပုဂ္ဂိုလ်ကမိုက်တယ်လို့ထုံးကံများရှိရတယ်အကျဉ်းတရားကပိုက်တာမဟုတ်လားပုဂ္ဂိုလ်ကနှုတ်ကိုယ်ကရှိရတယ်အဲမိုက်တယ်လိမ္မာတွေကမိုက်ကြကဝိဇာလိမ္မာတွေကဝိဇာဒီနှစ်ခုကဆယ်လဲနေတာခမည်းတော်ကပုဂ္ဂိုလ်ပဲလှဲ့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 သွားတော့ပုဂ္ဂိုလ်ကနှစ်ခုပဲလည်းမရှိဘူးမိုက်လည်းမမိုက်ပါဘူးသဘောကျနှစ်ခုကတော့တကယ်ရှိဟုတ်ပါရဲ့တကယ်ရှိမှဗုဒ္ဓကြီးကမိုက်တယ်လို့ဆိုရရင်လည်းခက်တယ်လိမ္မာတွေဆိုရရင်ဒိုင်းဒါဖြင့်ဒကာဓမ္မလို့အနိစ္စဒုက္ခအနတ္တကိုမြှွေးသုံးသပ်ဆင်ခြင်းနေလို့ရှိရင်ပန္တိတာနိစ္စသေဝနာအနိစ္စဒုက္ခအနတ္တရှိလို့အနိစ္စဒုက္ခအနတ္တဥပဒနာရှုနေရင်ဘယ်နဲ့ဆိုကြဘောင်ကျင်납ပါလားကျင်납ပါဗျာဒါပြန်အနိစ္စဒုက္ခအနတ္တကိုရုပ်ရောမိမလုပ်ပြီးသင်နေကြရင်ဘယ်နဲ့ဆိုကြပါအနိစ္စဒုက္ခအနတ္တဘောအနိစ္စဒုက္ခအနတ္တပဲရှုနေတယ်ဆိုရင်တော့အမေမင်းကတော့ဘူးမဲတလုံးကြီးချပေးရတယ်။ဘုရားကိုဟမ်ဘူးမဲလည်းပေးရတာပဲဆိုတော့ဇာဒါဝိပဿနာဉာဏ်တော့မှန်ပါဗျာ။ဒါကတော့မင်းလားသို့လို့အောက်မဲ့နေတဲ့ဝိပဿနာဉာဏ်လာလိမ့်မယ်။အဝိဇ္ဇာကဝိဇ္ဇာဖြစ်လာတယ်ဆိုတော့သေချာဘော။မှန်ပါဗျာ။ဘာဘာကဘာဖြစ်လာလဲ။ရကြမင်းမဟူသောဒိမန်နဲ့ခင်ကြမင်းကြကျင်နာကြသို့ရင်ကြလို့ရှင်းဖြင့်တဲ့မသိလို့ဖြစ်ကြတယ်။မှန်ပါဗျာ။အဲ့တော့ဒကာဓမ္မတို့အသေဝနာစဘာလနာဖြစ်ပါတယ်။မမှုဝဲတဲ့ကမှုဝဲသားကြောင့်ဘာလနာသူမိုက်ဆိုတဲ့အဝိဇ္ဇာလားဖြစ်မဖြစ်ဘူးလားဖြစ်သိကြပါလားအဲဒါဖြင့်အနိစ္စဒုက္ခအနတ္တတွေရှုပြီးအနိစ္စဒုက္ခအနတ္တရှိလို့အနိစ္စဒုက္ခအနတ္တကိုသိမှုဝဲနေကြမယ်ဆိုရင်တော့ဘယ်လိုဆိုကြပါလဲပါဠိကဉာဏ်ကဆိုရင်ပညာရှိမှသူမှုဝဲတဲ့ကမှုဝဲရှိတာမှုဝဲနေတာတော့အမိုက်ပါသေးရဲ့အဲဒါကျတော့ဝိဇ္ဇာဖြစ်ဗာနိတိတာနိစ္စဒေဝနာအဲ့ဒီကြတော့ဘုရားကဧကမင်္ဂလမုတ်တမမိဗ္ဗံဒီဥသောမင်္ဂလာကွာပန္နိတာဖြစ်မှကိုယ်ခံရတယ်ကွာမိဗ္ဗံဒီဥသောမင်္ဂလာကဲဒါဖြင့်သတ္တန်လေးအလုံးကျွတ်တို့ဝိဇ္ဇာဥဒ္ဓပါရိဝိဇ္ဇာဥပ္ပိသတိမဖြစ်ခဲ့တာဒီဘယ်သူဘာလို့နေခဲ့ကြတယ်ဆိုတာပေါ်ပါလေ။ကဲပါဠိလေးရုပ်ပါ။အာဇေဝနာစပါရမီနဲ့နေခဲ့ကြတယ်။တခါကျခုတောင်တည်းပြီးကာလပဏိတ္တမစ္စဒေဝနာနဲ့နေသေးသေးနော်။မဲပါဘူး။အဲရောက်သွားလို့ရှိရင်လည်းဘာဖြစ်မယ်လို့သိကူးကြတယ်ကမပြောတတ်ပါဘူး။ဟမ်။အဲရောက်ရင်ဘယ်ဟာကိုနှလုံးသွင်းရမလဲဆိုတဲ့ဥစ္စာဒီတကယ်ကြေရောက်ရောက်ရှင်းရှင်းသာဟာသမီးပဲသွားတော့ကြီးပဲပဲဘယ်လိုယူသွားတော့အသက်ရှိပြီမေးလိုက်လို့တကယ်ခံလိုက်လို့ရှင်းဖြင့်ဟာအိမ်မမရောက်တော့နေခဲ့တဲ့ခါရှိသေးမိုက်ပါပေါ်လားမဆွနိုင်လဲဆိုနေအဲ့ဒါဆိုတော့ဒီဒီကရှင်းသာပါဘုရားရှင်ရှင်နဲ့လွဲခဲ့တာဒီအဇုံနာစဘာဝနာကြောင့်လွဲခဲ့သဘောကျဗန္ဓိကနိစ္စသေဝနာနဲ့ကတွေ့ခဲ့ရမယ်ဆိုလို့ရှိရင်ကိုယ်ခန္ဓာတော့မှဖြစ်စေ၊ဒုညခန္ဓာဖြစ်စေ၊အနိစ္စဒုက္ခအနတ္တကိုဉာဏ်နဲ့တွေ့မယ်ဆိုရင်ဗန္ဓိကမှုဝဲတာဧကမင်္ဂလာမုဒ္ဒမဆိုတဲ့ကဲဧကဣဇိယသည်ဥဒ္ဓမများသောမင်္ဂလာနိဗ္ဗာန်မင်္ဂလာတို့ရရနိုင်သည်ဟောတိဖြစ်မဆိုနိုင်သဘောပါပါဒါဖြင့်ရကြွေတကသစ်တို့အားလုံးလက်သေးတော့ပင်နဲ့မြင်ပေါင်းတော့တာသုဂတိနိဗ္ဗာန်သွားတာရှိတယ်ကွာပြန်လာတယ်အပေလေးပါးကြီးသွားတာပဲလို့ဖယားဟောတော်မူတာဒီပါဠိနှလုံးနဲ့ပွဲလိုက်ရင်သိကြပါဘုရားအဲခင်ဗျားတို့
အိနေရဘလောက်ကြာလုံးဒီတိုက်တယ်ဘလောက်ကြာဒီနေရဘလောက်ကြာကြာရွေးမြတ်ဘိုးဘွားလက်ထဲထဲကပဲဘာနဲ့နေခဲ့တုန်းဆိုတော့ဟောချက်ပြီးခဲ့ပြီးခင်ဗျားတို့ကထက်ပြီးရောနေခဲ့တာကြာကြလာပြီကြာကြာနေရမကြလေဆိုတော့ကြာကြလည်းဥပအောင်မှန်မှန်လားမှန်ပါဘူးကြာတယ်ဗုဒ္ဓမတော်အဲခမမနဲ့နေခဲ့တယ်နောက်ကြတော့သောက်နည်းနဲ့နေခဲ့တယ်နောက်ကြတော့မြင်းမြင့်နဲ့နေခဲ့တယ်ဆိုတော့အာဇဝနာစပါရဏံဖြစ်နေမမှုဝဲနာမှုဝဲပြီးကြားနေတာပဲမှန်ပါဗျာသဘောကျကြားပါအဲ့ဒီတော့ကိုအမေတော်ကသုံးလေးကြွတာကနင်းနေအာဇဝနာပါရဏံကမှန်ပါဗျာငါသီလာလေးခန္ဓာကနင်းနေအာဇဝနာစပါရဏံကမှန်ပါဗျာကိုအနာပ္ပဒါမြတ်ဆေးကမပြောတော့ဘူးမှန်ပါဗျာရင်းနေကြလားအနာပ္ပဒါကမှန်ပါဗျာဆေးကပြောတော့ပါရဲ့လားမှန်ပါဗျာကြောက်မအောင်ပါဘူးမှန်ပါဗျာကြောက်မှာမဟုတ်ပါဘူးရေးနေကြလားအမလေးတရားဓမ္မရေကဒါတော့ပြောလို့ရှိရင်တော့ပြန်ဩတို့ဒီလက်သေးပေါ်တင်နေမြင်မောက်တော့သာသူ့ဒီနိဗ္ဗာန်သွားတယ်ကျန်တာပေးပြီးသွားတယ်ကွာညီတော်အနန္ဒာယဟောတာများဖျားမှုခံရတယ်လို့ဆိုခြင်းသေးလားနောက်ပြည့်တွင်နဲ့ကြိုက်လိုက်တာလို့ပြောလိုက်ရမှာသဘောကျလားဖျားမှုခံရတယ်ဆိုမလားနောက်ပြည့်တွင်နဲ့ကြိုက်လိုက်တာဆိုမလားအော်ဒါပြန်သုံးမပက်ရမယ်လူတွေဒီလိုတွေပဲဆက်ကလို့ပြည့်စရာမရှိဘူးရှင်နေကလားအမလေးကဓမ္မတွေခွင့်အိမ်ကြမှာတော့သွေးရင်နေပါပါဘာဖြစ်တော့ဘယ်နဲ့ကြောင့်သွေးရင်ပါလဲမျိုးအိမ်ကြရင်အာရုံနာစားပါရင်တော့လုံးတော့မလို့ရှင်နေကလားအိမ်ကြရင်ပါလို့မရှိဘူးတော့တော့ရှိသေးကဗလေးကသုံးတဲ့မတက်ခင်ကတွေကအင်းအာရုံနာစားပါရနာဒီနေရာလူမင်းများနေတဲ့နေရာလူမိုက်စိတ်ပေါ်တဲ့နေရာဖရာဆူလူတွေတဲ့နေရာဆိုပြီးကြတာပါဏိတာနိစ္စသေဝနာနဲ့အလုံးနဲ့သွားပြီးအလုံးနဲ့ကျက်ပါဗျာမှန်ပါဗျာသဘောကျအလုံးနဲ့သွားပြီးတော့မှန်ပါဗျာအဲ့ဒီလိုဆိုရင်ပါဏိတာနိစ္စသေဝနာဆိုလေကသုံးတဲ့မကပါဘူးတဲ့ဒကာလေကသုံးတဲ့တက်တာနဲ့လည်းမဉဏ်ဘုံဉဏ်ရနိုင်ပါတယ်မှန်ပါဗျာသဘောပါကြခိုင်းဒါဖြင့်ဒါကမင်္ဂလသုတ်ပါဠိတော်နော်တန်ရုပ်ပါဠိတော်ကတော့ဒီလိုကားတယ်ဝေဒနာမိစ္ဆာတော်ပတ်ပတ်တော်ဝေဒနာမိစ္ဆာတော်ပတ်ပတ်တော်မိစ္ဆာဒိဋ္ဌိပဟိယတိဝေဒနာကိုဖြစ်စေခန္ဓာထဲမှာစိတ်စေသိဖြစ်စေကြံတာဖြစ်စေဖြစ်တဲ့ရှုပြီးအိစ္ဆာလို့ရှုလို့ခြင်းဖြင့်မိစ္ဆာဒိဋ္ဌိပဟိယတိအဝိဇ္ဇာပယ်ချရပါဘူး။အဝိဇ္ဇာပယ်လိုက်တယ်တရားဓမ္မတွေ။ဒီလိုမှအိဋ္ဌဒုက္ခနဲ့တရားမရှိဘူးဆိုရင်ဝိဇ္ဇာဥပ္ပစ္စတိကွာ။ဘာဟုတ်ပါလိမ့်တော့ကသဘောကျရဲ့။ဒါဖြင့်တရားဓမ္မတို့ဒီဝိဇ္ဇာဝိဋ္ဌဒုက္ခနဲ့တရားလို့မသိလို့ရှိရင်ဖြင့်မသိကြဝိဋ္ဌဒုက္ခနဲ့တရားလို့မသိကြလို့ရှိရင်ဖြင့်တရားဓမ္မတို့ဝိဇ္ဇာအဝိဇ္ဇာဥပ္ပစ္စတိဒါကြတဲ့လူမိုက်ခဲ့တော့တာပါ။ဒါဒီသိစောပြန်တော့လေဝိဇ္ဇာဥပ္ပစ္စတိ။သဘောကျ။ဒါကြောင့်ဝေဒနာနိစ္စသောသာနာသောပတ္တတော။ဝိဇ္ဇာဥပ္ပစ္စတိဝေဒနာနိစ္စသောသာနာသောအပတ္တတော။အဝိဇ္ဇာဥပ္ပစ္စတိ။ဟောဒီပါဠိတော်နည်းနည်းသွားကြိုက်။မကြိုက်ဘူးလား။အဲမသိရဝိဇ္ဇာကိုသိရင်ပါပါလေ။ဩတရားဓမ္မတွေခင်ဗျားတို့ကမမီးဝဲရတာမူရတဲ့အချိန်ကဒီနေ့လုံးမှ24နာရီရှိတဲ့နေ့ကတဲ့မမီးဝဲရတာမူရနေတာက24နာရီနဲ့3မှတ်လောက်ရှိနေမယ်ရှင်မှန်ပါပါဗျာ24နာရီထဲမှာ24နာရီနဲ့7နာရီ27နာရီ23နာရီနဲ့3မှတ်လောက်တချို့ကတော့3မှတ်တောင်မပြည့်ပါဘူးဓမ္မအပြည့်လောက်ပဲ24နာရီအပြည့်လောက်ပဲအာရုံနာစပါရဏာနဲ့ပြီးသွားမှန်ပါပါဗျာနေလေကြရလေမင်းကပဲသွားမင်းကပဲသွားမင်းကပါရောက်နေမင်းကပဲဝဲကြီးဒီတုန်းကတော့လည်းပါဆိုကြမယ်အပြန်ကြရလေမင်းဒီနေ့ရောက်မဲ့ဝဲခဲ့ရတာဘယ်နဲ့လုံးကွက်နေရကြရလားမင်းတွေသူတွေဖြစ်ကုန်တာဒီကြရလေပါဖြစ်ပြန်နော်တယ်မောပြီကွာအဲ့ဒါပဲအိတ်ကြငါလည်းအိတ်တော့မယ်ဆိုတော့သွားပါပြီသွားပါပြီကျေရဆေရကိုပါလေးရလားမင်းတို့သူတွေဖြစ်လာတာအာရုံနာကြောင့်ခန္ဓာကြီးပဲဆိုတော့ရင်းနေလားအဲ့ဒါကြောင့်
ဒီတရားနိဗ္ဗာန်ရောက်တဲ့တရားပဲဖြစ်များတော့လေတဲ့ဒကာဓမ္မတွေမသုံးတာမနှုံးတာမချရတဲ့အတွက်ဥပါဝအတော်နာမှန်ပါဗျာမနာဘူးလားမှန်ပါဗျာလူတိုင်းမှာဟောလို့လဲနားလည်လွယ်တဲ့တရားလဲမှန်ပါတယ်မှန်ပါဗျာတို့တော့အသုံးကချရတဲ့ဖို့ရတာဆရာကောင်းသမားကောင်းနေရမှာမှန်ပါဗျာဒကာကျော်နဲ့မဘယ်လိုသုံးဒါမဲ့လည်းသမောင်းကြီးကုံရတာပဲဒါလေးလည်းရခဲ့တာပဲဟုတ်ဆရာကလည်းမင်းလူမိုက်မှမူဝဲနဲ့လေကွာမှန်ပါပါလူမိုက်ဆိုတော့ပုပ်ကုံညွန်ပြရဲ့ဟောဟိုဘုကောင်မူးတယ်ကွာအဲ့ဒီမူးတယ်လူဆိုတာမှန်ပါပါဘုကောင်ကကြားသမားကအဲ့ဒီလူပုပ်ကုံနဲ့မပေါင်းနဲ့ဆိုတာဆိုတော့ तू ကပုပ်ကုံပဲညွန်ပြရဲ့မှန်ပါပါဝန်တဲ့တရားလာရဲ့လားမှန်ပါပါမိုက်ကြလေဟိုပုပ်ကုံကလည်းဟိုပုပ်ကုံကမိုက်ကြလားဟိုပုပ်ကုံဝန်တဲ့တရားကမိုက်ကြလားအဲ့သူတရားမျိုးမင်းမကိန်းနဲ့လေဒီလိုသင်တာမဟုတ်ဘူးမှန်ပါပါဘုရားမင်းဒီကားလို့ဆိုရင်ဟောတော့မေတ္တာမဟုတ်မေတ္တိမဟုတ်မင်းကြီးမဟုတ်ဘူးဒီလိုသင်တာကမဟုတ်တော့မင်းဟာဟောသူ့နဲ့ပေါင်းရင်မင်းပြက်လိမ့်မယ်မှန်ပါပါမလားဘူးလားအဲ့တော့မင်းနဲ့သူနဲ့ဆိုမင်းဆိုတော့သက်္ကာရီကြီးပဲသူဆိုတော့သက်္ကာရီကြီးအဲ့ဟောသူတက်တော့သင်တော့ရတာပဲမှန်ပါပါသဘောကျလားသူတက်တော့သင်တော့ခင်ဗျားတို့ပဲလည်းသက်ရဲ့ကြည့်လာတော့ပြောင်းဥမပါပဲလို့ပါရလားမှန်ပါပါအော်အမေမာတဲ့ဆန်တဲ့ပုံစံနဲ့မလဲဘူးกว่าတယ်အဖြစ်ဖြစ်မှဖြစ်ရလေတဲ့ကြာအတော်ဆုံးနေတာပဲအတော်မနဲ့နာဘူးလားဒါရင်ဒါဖြင့်ယနေ့ပြင်းရဆင်းကြဖို့ဘုန်းကြီးကနှီးပေးပါတယ်ဆိုတာဣဒ္ဓမင်္ဂလာမုဒ္ဒမံဖြစ်အောင်ပါဏိတာနိသသေဝနာဖြစ်မှဣဒ္ဓမင်္ဂလာမုဒ္ဒမံဖြစ်ပါတယ်အာသေဝနာသဗာရမံဖြစ်ခဲ့ပြီဆိုတော့ဣဒ္ဓမင်္ဂလာမုဒ္ဒမံမဖြစ်ဘူးသဘောကျအသေးဝနာကြဗာဏံဖြစ်ခဲ့တော့ဣဒ္ဓမင်္ဂလာမုဒ္ဓမာဆိုတော့နိဗ္ဗာန်ရတယ်ပြောတာမှန်ပါဗျာရနိုင်ရလားမှန်ပါဗျာပါဏိတာနိသသေဝနာကိုလုပ်ကြရင်ဣဒ္ဓမင်္ဂလာမုဒ္ဓမာဖြစ်တယ်မြန်မာလိုပြန်လိုက်တော့နိဗ္ဗာန်ရနိုင်တယ်ဆိုတော့ဘုရားကတော့ဖြင့်တန်းတူဟောချတယ်ဟမ်အဲနတ်တွေပြန်လဲတရားတွေကြံနေရတာဥပါဝံတော့ကြဗျာနဲ့ပေါင်းနေအေးဒါနဲ့လုံးကြံလို့ကိုပေါက်ကိုပေါက်ကြလားမပေါက်ပါဘူး။ဟိုအသေးနာကဘာနာမလို့ရှုပ်ဖွဲ့လား။ဒီတက်ကဆိုရင်တက်ပတ်ထောက်ခံတခုမှမဟုတ်ဘူး။ဒီငါကများတို့ကြီးလာလာရတဲ့ကကြဲ။ဘယ်နဲ့သူတို့ကမှ7မိနစ်ကြော်သေးတယ်စစ်တုကတခါကျွေး60ကျော်။မှန်ပါဗျာ။ဟို7မိနစ်နဲ့ပေါ်သွားပြီ။ဒီမှာဘယ်နဲ့တော့မပေါ်ဘူး60ကျော်မှကိုပေါ်လာတာ။ဘူးမပေါ်လာတာ။အမေဆက်နေကတော့တော်တယ်မင်းလားသူများအတော်ကြံရစားတယ်လူတွေနဲ့ဒီပြမာတွေဘယ်နှစ်ကြံဆက်နေအင်းဒီကားတွေကဘယ်လောက်ကြံပါလဲ60ကျော်ရေးနေကြလားအမလေးဆိုရတဲ့ဖြစ်ချင်းတို့တော်လည်းမကောင်းအပြင်ပြင်ကနာဆိုတဲ့အတွက်အမနာဖို့တံပါလေအမနာပါဒါပြန်အိဋ္ဌဒုက္ခနတ္တမှီဝဲလို့ရှိရင်ဘယ်နဲ့ဆိုကြမလဲယောက်ျားမိန်းမတကယ်ဖြင်းပြီးကြတာတကယ်ဆိုးနေရရင်ဟုတ်ပါရဲ့ပေါ်လာရဲ့အဲဒါဖြင့်တရားဓမ္မတို့ဝိပဿနာလုပ်ကြပါစို့ငါဒီလူမိုက်လားလူလိမ္မာလားဆိုတော့ဝေဃာနိစ္စတဲ့ဇာနာတော့ပတ်သက်တော့မိစ္ဆာဒိဋ္ဌိပဟိတိကဲဒါဖြင့်တရားဓမ္မတို့ခန္ဓာ၅ပါးဝိပဿနာရှုကြစို့နော်ဒါမှပါဏိတဖြစ်တော်မှာယောက်ျားတွေလားမိန်းမတွေလားခန္ဓာ၅ပါးတွေလားခန္ဓာ၅ပါးရေ ဩခန္ဓာ၅ပါးလို့သိလို့ရှိရင်ယောဂဗုဒ္ဓဉာဏ်တခါကျွေရသပြုလာမှန်ပါပါသဘောကျကျအသေးနာသဗာရဏမဟုတ်တော့ဘူးပါဏိတာနေသသေဝနာလေးဖြစ်လာတော့မှယောဂဗုဒ္ဓဉာဏ်ရသရှိသေးတယ်မှန်ပါပါသဘောကျလားပါဏိတာနေသသေဝနာကိုနှလုံးသွင်းတော့မှဘာတော့ရတ္ထဗုဒ္ဓဉာဏ်ရသရှိသေးတဲ့ကဲဒီအာလုံးတရားနာနေကြတာယောက်ျားတွေလားမိန်းမတွေလားဆိုတော့သမုဒိသစ္စာကယောက်ျားမိန်းမအရှိကအဲခန္ဓာ၅ပါးတဲ့ကယခုလူတွေကလည်းကြက်မင်းနေကလည်းဟိုဘက်ကဒေဇွဲထိုးတရားဓမ္မတွေအိုက်ခုလားအိုက်ခါပါဘာဝေဒနာပါလေအဲဒုက္ခဝေဒနာတစ်လုံးနဲ့ခြိုင်လိုက်ဒုက္ခဝေဒနာတစ်လုံးနဲ့ခြိုင်လိုက်အဲဒီထဲမှာအိုက်ကြဘူးလို့ဆိုဝေဒနာအိုက်တာအိုက်တာလူလို့အဲဝေနာအိုက်တာဆိုတော့ဒီဝေနာလေးကိုအိုက်တယ်လို့ဒီကနေပြိတ္တကာကသိလိုက်။ဒီကဝေနာလေးကအိုက်ကမာလေး
အဲ့ဒီလိုသိတာကဝေဒနာကဝေဒနာပေါ်လာဘူးလို့ဒီကသိလိုက်ဒီကသိလိုက်တော့ပဏိတာနိစ္စသေဝနာဒီမှုဝဲလိုက်တာကိုဒီပဏိတာကမှုဝဲပါဘူးသဘောကျဝေဒနာကိုဝေဒနာမှန်းသိအဲ့ဒါပဏိတာကိုမှုဝဲနိုင်တာဝေဒနာဝေဒနာမှမသိသေးဘူးလားကဲဒီနေရာအဲ့လိုဒီနေရာနေပြီနည်းနည်းလေးရွှေ့လိုက်တာပေါ့ရွှေ့လိုက်တာဒီဒုက္ခဝေဒနာလေးရှိသေးရဲ့မရှိတော့ဒုက္ခဝေဒနာမပေါ်ဘူးလားဘောပေါ်တာကတော့ဒုက္ခဝေဒနာလေးချုပ်မချုပ်ဟုတ်ပါဘူးဟောတော့ဖြင့်ဒီနေရာဘောထဲမှာအဲ့တဲ့ဝေဒနာလေးကဒီနေရာပေါ်ပြီးဒီနေရာတိုင်းချုပ်နေတယ်ရွှေ့တယ်ရှိပါသေးတယ်အမှအဲ့လိုဝေဒနာလေးကိုဒီတိုင်းနဲ့မူဝဲပြီးဒီကကနှလုံးသွင်းနေတဲ့အခါကျတော့ဟိုးတဲ့ပန္နိတာနိစ္စသူဝနာဖြစ်ပါတယ်သဘောကျဒါပဏိတံဖြစ်ဘူးလားဒီကသေဝနာမှုဝဲရတဲ့တည်ရှိဖြစ်ဘူးလားဒါပြန်ဝေဒနာအနိစ္စတော့ဈာနာတော့ပတ္တတော့မိစ္ဆာရိတိပဟိတိဆိုတော့ဒီမှာသမာဓိရိဝိစ္စာဝင်လာမဝင်ပါဘူးလားသမာဓိရိဝိစ္စာဝင်လာတယ်ဆိုတော့တကယ်သိသေးဘူးလားဒါပြန်ဒီပါဠိတော်ကိုဒီဘက်ကပဏိတံနဲ့စဒီကသေဝနာသဘောကျဒါပြန်ဒီသေဝနာဖြစ်တဲ့အခါကျတော့ဧကမင်္ဂလမௌတ္တမံဆိုတဲ့ဥစ္စာဒီဘက်ကနိဗ္ဗာန်ရပါလေ။ဒီဘက်မှာဝေဒနာသိစေတဏှာဥပါဒံကံလာသေးရဲ့။ကံလာတဲ့ဇာတိကရာမရဏမချုပ်ဘူးလား။ဇာတိမရဏချုပ်တာနိဗ္ဗာန်မဟုတ်လား။ဒါပြန်ဥပ္ပမမြတ်ကဇာတော့မင်္ဂလနိဗ္ဗာန်မင်္ဂလမည်သည်ဟောတိဖြစ်။ဒီဘက်မှာနိဗ္ဗာန်ပေါ်လာပါပဲကွာ။ဒါကြောင့်မင်္ဂလကုတ်ဟောလို့ကျွတ်သွားတာတွေတော့တရားကျော်တွေကအမြင်သာ။ဘယ်လိုကြွမှန်းကမသိဘူးဟောဒါပြန်ပဏိတာနိစ္စသေဝနာဧကမင်္ဂလမௌတ္တမသဘောကျဒီအလောဟာပါတဲ့အဲဗန်ဒီကသေဝနာဒီဘက်ကပါတော့အမလေးမင်္ဂလာတော့ခုမှကြောက်တမုန်ကြီးပေါ်မှာချိန်လေးနဲ့ထိုးပြနေရတာအမလေးတွေကကျော်ဖြစ်မှဖြစ်ရလေဒကာတော်မလေးရင်းမိရလားအမလေးဥလာဟုအသက်ဘယ်လောက်ရှိဆုံးဟုတ်တယ်ကျော်ပါ60မဲတမုန်ကြီးဘာဘုမ36ပြနေရတော့ရှိသေးတယ်။မှန်တွေ့ပါလေ။အေးဒါကြောင့်တွေ့တဲ့အချိန်မှာအမျက်ပါပဲ။တွေ့တဲ့အချိန်မှာအမျက်ပါပဲတဲ့။ဒီရေအများရှင်များများဘုအင်းသေးလည်းဖြစ်ပါရဲ့ဗျ။နင်းဆောင်းလည်းကပ်ပါရဲ့ဗျ။အာရုံပစ္စည်းတွေလည်းအသိကြီးကြီးတောင်တောက်ပါရဲ့ဗျ။အဲ့တော့ပြေခိုင်းနေရွတ်ခဲ့ပါဦး။မင်္ဂလာကိုရွတ်ခဲ့တာ။ရိပ်နေလား။အမင်္ဂလာကိုရွတ်ခဲ့တော့ဟောလည်းပါဠိသာလူ။မင်းမင်းသားတို့ကိုရော်ရီကချင်းမြောက်ဖြစ်ခဲ့တယ်။တို့အိမ်တော့မင်္ဂလာရှိဦးမှာပဲဆိုတော့ကြသားလေးမွေးလဲမင်္ဂလာ။ရုပ်ကြီး။ဖဲသမီးလေးမွေးလာတဲ့မင်္ဂလာ။မင်းဟောပါဦးလားတာသမီးဟုတ်တယ်တာသမီးလည်းလေကဘယ်မှာပါအတူနာစပါရင်ငါဖြစ်နေတာဒီဘယ်မင်္ဂလာဟောပါပါတော့။အတူနာစ။တာသမီးမဟုတ်တာဟုတ်မင်းရဲ့မင်းမဟုတ်တာဟုတ်အဲ့ဒါဘယ်နဲ့ပါဠိတော်တဲ့သွန်းတော့ဘယ်တဲ့သွန်းလဲမင်္ဂလာဟုတ်ကြလားဟုတ်ပါပါဘုရားအမင်္ဂလာဘောဖြစ်ဘယ်ဧကမင်္ဂလာမဟုတ်မှမြတ်တဲ့မင်္ဂလာဖြစ်ရမယ်ဆိုတော့ဥစ္စာခင်ဗျားတို့ကမမြတ်တဲ့တရားဖြစ်နေဖြစ်ပါပါဘုရားဘာမင်္ဂလာဆိုရင်မလို့တော့တို့အိမ်ကံကောင်းတာလို့အမဝေါမြတ်သားလိုက်သေးတယ်သဘောကျလားတရားကျေတော့ယူဖို့မရဘူးအင်းတရားကျေတော့ယူရမှာယူခဲ့ပြီလူပေါင်းကြီးကခုမှဖုံးပေးမနေနဲ့မရတော့ဘူးမရတော့ဘူးဒီယူချက်ကတော့တန်းနေတယ်ဒါကြောင့်မရှိယူလို့ဆိုတမ်းမကပ်ပါမလားဆိုတာကြက်ခါရအောင်မှာမကြက်ခါရအောင်မှာအရေးရှိဒီဥစ္စာကတောင်းလေးတိုက်တယ်ခင်ဗျားတို့ဆိုလေပုံပါဘူးနေနေမလားတောင်းပြီတော့ပြန်ဒကာတော်မတို့ဝိပဿနာလုပ်တဲ့အနိစ္စဒုက္ခအနတ္တရှိတာကိုအနိစ္စဒုက္ခအနတ္တပဲလို့သိတော့ဘူးဒီသိတဲ့တရားကဒီအနိစ္စကိုမှုဝဲတာလေ။ဒါကြောင့်ပဏိတာနိစ္စသေဝနာသဘောကျ။ဒါကပဏိတာတရားဖြစ်သေးဘူးလား။ပဏိတာဆိုတော့ပုဂ္ဂိုလ်ကပဏိတာလားတရားကပဏိတာ။အဲတရားကပဏိတာဖြစ်နေတဲ့ဥစ္စာခင်ဗျားတို့ကပုဂ္ဂိုလ်ယူနေလို့ခဲ့နေ။ပုဂ္ဂိုလ်ယူနေတဲ့ဒိဋ္ဌိကတန်သွားရဲ။သိရမလား။ဒါဖြင့်ဒီဥစ္စာဘယ်ပါဠိတော်လို့သွင်းကြမလဲ။ပဏိတာနိစ္စဒါလည်းဖြစ်တဲ့ဆိုတော့ဘယ်လဲပြန်ရအောင်အဲဖြစ်တဲ့ကိုမှုဝဲပါဒါကအေကမန္တမုဒ္ဒမန်ဆိုတဲ့အတုမရှိတဲ့နိဗ္ဗာန်ရသဘောကျလား
ပါအောင်ရေဒီနေ့ဗာတက်ခဲ့ရုံမင်းခင်ဗျာရွာတဲ့ဖြစ်ဖြစ်တယ်လို့မပြောနဲ့နော်မင်္ဂလာသုတ်တက်ခဲ့တယ်လို့သွားမပြောဘူးငါကြည့်တော့လူကမင်္ဂလာသုတ်ကောင်းတာဖြူရတယ်မင်္ဂလာသုတ်နဲ့ရှင်းငါတော့ရွာတဲ့ခက်ရှိသေးရဲ့ခင်ဗျာတရားတွေသွားပြီးလိန်ပြီးကြတာမနေနိုင်ဘူးဘုမာပဲမင်္ဂလာသုတ်ရှင်းနေတယ်လို့ပြောမင်္ဂလာပါဘုရားရိပ်ပြီးကြဘုမာပါတယ်မင်္ဂလာသုတ်ရှင်းနေတယ်ဆိုတော့မင်္ဂလာသုတ်ကနိဗ္ဗာန်ရောက်တဲ့တရားမင်္ဂလာသုတ်ဟောလိုက်လို့จิตတောင်းဝင်တဲ့ပုဂ္ဂိုလ်တွေနဲ့ရတာအခုတော့ခင်ဗျားတို့မင်္ဂလာသုတ်ရုပ်ဒကာကျွေးတို့ကရုပ်တာရော့နေတယ်အလုကမင်္ဂလာသုတ်အလုကိုတော့ကိုယ်ရေးရမယ်လားမှုရရမယ်လားဟောဥပါရဗျာဒကာဥပါရလားသေဝနာကိုဗျာပါဏိတာနဲ့ဆိုသေဝနာပါဏိတာနဲ့ဆိုပညာပညာသဘောဖြစ်တဲ့တရားတွေသေဝနာမှုဝဲရမယ်ဟုတ်ဘူးလားဗျာရေးရမှာလားသေမှုဝဲရမှာဟုတ်ပြီလားဖြစ်ပြက်ကိုဖြစ်ပြက်ကိုတော့အဲ့ဒီနဲ့နဲ့မှုဝဲပါရမအေးကမယ်လားမုဒ္ဒမံဖြစ်မယ်လို့မဆိုးဘူးလားဟုတ်ပါဘူးအိုးတရားကျွဲတွေကပေါက်သေးလင်းသေးလို့ပြီလားမှန်ပါဘူးသိရပါသေးတော့ပေါက်သေးတယ်တရားကျွဲတွေကဘယ်လိုသုံးချက်လဲတော်တော်ဝေဒနာတော့ဝေးပါသေးရောက်ပြန်ရောက်ပြန်ဖြစ်နေတယ်ရိပ်မိကြလားအမလေးတို့ဆရာဘုန်းကြီးနဲ့တို့ကုမတွေ့ရလို့တော်တော်သေးရဲ့မျက်မှောင်ရယ်သပင်သာပြူတဲ့လူမလူဘူးกว่าရဲ့ကြာမလားသဘောပါလားဒါရင်ဒါပြေဒကာဓမ္မတို့ဝိပဿနာလုံးလုံးမှသာလဲပန္နိတာလဲဝင်းနဲ့မှာဝိဇ္ဇာဥဒ္ဒဘာတိဖြစ်ပါတယ်ဝိဇ္ဇာဥပ္ပစီရိလဲဖြစ်ပါတယ်ဝိဇ္ဇာဆိုတဲ့ဥစ္စာဒီအဝိဇ္ဇာထွက်ပြေးတာဝိဇ္ဇာထွက်ပြေးတဲ့ခါကျတော့ကိုယ်တည်းဒီမူဝဲမှန်တဲ့အတွက်အဝိဇ္ဇာထွက်ပြေးတယ်ဆိုတော့ဒကာဓမ္မတို့မိုက်တက်တဲ့တရားဝင်နေနေလေးရတယ်မနေနိုင်တာတွေဘာဖြစ်လို့မနေနိုင်တာတော့ဆိုလို့ရှိရင်ပညာရှိတရားရောက်လာလို့ပညာမဲ့တရားထွက်ပြေးရတယ်ဆိုတာရိပ်မိဒါပြန်ဒကာဓမ္မတို့ယနေ့ကစပြီးအိမ်ထဲမှာကြံလို့ရှိရင်ဆရာဘုန်းကြီးကဗာမာတဲ့ပါဏိတာနိသသေဝနာရင်းတော်ဒါလေးနဲ့တက်ဆက်သမပါဏိတာနိသအိမ်တက်မှကြံလို့ချင်းပါရရမလို့အဲ့ဒါလေရွရုံနဲ့ပြီးနဲ့ရွရုံနဲ့ဒါလေးသတိထားလိုက်ပါပဏိတာနိသသေဝနာဆိုတော့ဖြစ်တဲ့ရှုနေရမလဲဖြစ်တဲ့ရှုပြီးအိမ်တက်ရမလဲဆိုတော့ပဏိတာနိသသေဝနာမဖြစ်ဘူးလားဖြစ်ပါဘူးဗျာအဲ့ဒီလိုဆိုလို့ချင်းပြန်အိမ်မလေးကတော့သုံးတဲ့အမြောက်ပါဧကမေနမုဒ္ဓမာဆိုတော့သောတာပတိမေရနိုင်တယ်ခင်ဗျားတို့ကဥဒေလာပေါင်းကုန်တဲ့နိဗ္ဗာန်မရဘူးမှန်ပါဗျာမှန်တယ်တက်တက်ဟမ်ဩဒေလာပေါင်းကုန်တဲ့တရားကျော်လေးနဲ့လိုက်ကြည့်ရင်လည်းဘယ်နဲ့များနေကြလို့ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဩဒေလာပေါင်းကုန်တဲ့နိဗ္ဗာန်တော့ဖြင့်ဘာကြောင့်တော့ဆိုတော့ဆိုအာဒေဝနာသဗ္ဗာရဏံသဘောကျအာဒေဝနာသဗ္ဗာရဏံဆိုတာရင်းမိတယ်အဲလူမိုက်ပွားပွားနေလို့သွားပါဘယ်နဲ့ဆိုကြလူမိုက်ပွားပွားလူမိုက်ဆိုတာဒီနေရာဓမ္မတွေလေးသလားပေါ့သလားလူတွေကဆိုတော့ဒီကောင်းရဲ့ပြာမြေရှုနိုင်တယ်ကိလေသာပါတော့ဟင်အဲ့ဒါကြောင့်ခင်ဗျားတို့ဥဒ္ဓိပေါ်နာကိုယ်တတိပေါ်ပြီပေါ်ပါလားလူရုံလူသိလားအော်ငါအောက်လမ်းမှာဆိုတာဘာမှမတွင်းနဲ့တော့ရပါဘူးရှင်းရနေဘူးလားတကယ်ကြဲဒီကရှိပြင်အောင်ပြတကယ်စက်ကောဘုရားအောင်လို့အိမ်တက်ခံဒီဘာလို့မှမလုပ်냐အဲကိုယ်ခန္ဓာကိုဖြစ်တဲ့လို့ဒီခါလာချက်ပါကိုယ်ခန္ဓာကိုဖြစ်ပြက်ကသေဖြစ်ပြက်သေဝနာကမဲ့သဘောကျလားအဲဒါဖြင့်ဒကာဓမ္မတို့ပန္တိတာနိသကဥပဒရာရှိတဲ့ညာသေဝနာကဖြစ်ပြက်ခန္ဓာတွေကရုပ်ဖြစ်ပြက်နာမ်ဖြစ်ပြက်ဝေဒနာဖြစ်ပြက်အဲ့ဒီဖြစ်ပြက်ခန္ဓာကိုယ်တွေကဖြစ်ပြက်ရှိတာကမဲ့ဒီတိုင်းမနေဘူးလားဒီအစဉ်ဖြင့်ဝေဒနာပစ္စယတနာဥပါဒံကံလာသေးရဲ့ဟောမိုက်တဲ့တရားတွေသွားကုန်မသွားဘူးလားမိုက်တဲ့တရားတွေသွားကုန်တဲ့အခါသူတို့ချုပ်သွားတဲ့တနာဥပါဒံကံချုပ်လိုက်ရင်ဟိုဘက်ဇာတိဇရာမရဏချုပ်တာနိဗ္ဗာန်မဟုတ်လားအဲ့ဒါအိဇမန္တမုဒ္ဓမဒါပြန်ပဏိတလာလို့ရှိရင်ဖြင့်တဲ့ဘာလဆိုတဲ့တရားကြီးပဏိတလာရင်ဘာလကြီးတယ်ဘာလကြီးတဲ့တွေ့ဘာလနိုင်ငံမှလွတ်တဲ့နိဗ္ဗာန်ကိုရောက်တယ်ရတယ်ဆိုတာတရားသိသေးကြဗလားဟောမှာရတော့တရားဓမ္မတွေမနည်းကတရားဆက်ကိုဟောဖို့ပဲနိဗ္ဗာန်ကိုရှင်းရှင်းကြီးပြဖို့ပါပဲသို့တော်လည်း
မနာတော့မကြည်တာနဲ့ဒီကရမတွေအောက်လဲပေးနေရတယ်ဒီလိုမလားအမလေးတို့ဒီကရမတွေတရားဟောလာတယ်လဲကြာလာမင်းကတော့မေးကုန်လို့တဲ့ဒါကခင်ဗျားတို့လည်းကျက်တယ်မရှိဘူးဟာပြုတ်လည်းချပြောနေရတာတော့မောတယ်တကယ်နောက်ဒီလိုမလုပ်ကြပါနဲ့ပါပါဗျာဒီမိလားခေတ္တရှင်ဒီကရမတွေအဘိဝနာစဘာဝနာဆိုတာအင်းကြတော့ရောက်ကြပဲသွားတော့သားပဲသွားတော့မင်းပဲသွားတော့ဆိုတာဘာလို့ယောက်ျားမင်းကရှိရလားမရှိတာကိုအရှိစင်တော့ကိုငါမရှိဒီလိုဖြစ်ရတာကြီးပဲလို့ငါလုပ်လို့သိမလာဘူးလားလာအဲ့ဒီလိုလာတိုင်းလာတိုင်းဩအတေနာဇဗာရဏံဧကမင်္ဂလာမုဒ္ဓမာမဟုတ်နေကမင်္ဂလာမုဒ္ဓမာဖြစ်သွားတယ်နေကမင်္ဂလာကဧကဤတရားဒီဥဒ္ဓမာများသည်နာဟောသည်မဖြစ်တော့ဘူးသဘောကျခင်ဗျားတို့ကတခုတည်းရတာဧကမင်္ဂလာမုဒ္ဓမာကိုအင်းကြလို့ရှိရင်ဖြင့်နေကမင်္ဂလာမုဒ္ဓမာကိုရွတ်ပေးရွတ်ပါရွတ်ပြီလားနေကမင်္ဂလာမဧကဤတရားဒီမင်္ဂလာမင်္ဂလာမုဒ္ဓီဟောသည်ဖြစ်သဘောကျလားမင်္ဂလာမင်္ဂလာဒီနာဟောသည်မဖြစ်တော့ဘူးသဘောကြ။ဩရဒါနဲ့အဲ့ဒီလူကကလေးလမ်းကြိုင်တဲ့ရုပ်ကအာနုံဘူး။ထုံတာပြဲ့နေလို့။အဲဒါကကျတော့ဒီလိုလူတွေကကလေးလမ်းတွေအိတ်ထိုးပဲထိုးနေ။အဲမညှိုးစင်နေနေပါလိုက်သေးတယ်။ဒီကံကြီးတွေကဘူကလောင်းနေတယ်မညှိုးစင်နေလို့ဘေးကလည်းအော်သေးတယ်။အမလေးဒုက္ခမှမပြောပါနဲ့တော့။ဒကာဓမ္မတွေရိမ့်နေဗလား။ဒါဖြင့်ဒီတရားကဝိပဿနာတရားမှဟုတ်ပါရဲ့လား။ဟုတ်ပါရဲ့ဗျာ။မင်္ဂလာဒုက္ခလေးဝိပဿနာတရားမှအဖြစ်ပါဏိတဆိုတာခမည်းတော်သံဃာရှိတဲ့ဝိပဿနာမဲ့ကိုဆိုပါတယ်သဘောကျလားလူကဖြစ်တဲ့ဒီသာဖြစ်တဲ့ဟာမှုဝဲရနိုင်တရားလို့ဆိုပါတယ်ပါဏိတနိစ္စေဝနာပါသဘောကျဖြစ်တဲ့ကမှုဝဲရတရားအဲဘယ်သူမှမှုဝဲနိုင်လို့ပညာရှိတရားမှသဘောကျဘယ်တရားမှမှုဝဲနိုင်ဒါပြန်ပါဠိကြံနေသသေဝနာဖြစ်ဆက်ရသဧကမင်္ဂလာမုဒ္ဓမာအဲ့ဒါကတော့နိဗ္ဗာန်ရတာတဲ့သဘောကျဒါကြောင့်မေဟလို့ခေါ်လိုက်တော့တခါကျော်လို့จิตတော်ဝင်တာနည်းတာမင်းတွေကြောင့်ဝင်ဒီလိုမှုဝဲကိုမှန်သွားလို့သဘောကျသူတို့အလုံးလုံးတာမှန်သွားလို့ဗျအဲတောက်သေးတောက်သေးမှန်သိပြီးတောက်လိုက်လို့ကိလေသာယောဂတွေကြောက်သွားခန္ဓာတွေကတော့သောက်သေးလိမ့်သေးလုံးနေတဲ့ကိလေသာယောဂမဖြုံဘူးဖြုံသေးရဲ့ဖြုံပါပါဒီတခါကျဆေးတောင်မှကူးမှပဲတော်တော်လေးဆေးကရွေးရွေးတတ်တဲ့နည်းလေးရရရဗလားဟောင်းပြီဒါဖြင့်ဒကာဓမ္မတို့အဲအတိဝနာစဘာလနာမဖြစ်အောင်ခင်ဗျားတို့ပြောပါမယ်အိမ်ရောက်လာတဲ့ခါကျလို့ရှိရင်ဖြင့်ဘလူပဲသွားတော့ဆိုတဲ့မိန်းကလေးစိတ်ကလေးလာလို့ရှိရင်လေမိန်းကလေးစိတ်ကလေးကသက်္ကာရိရှိကိုလေနောက်သမီးပဲသွားပါလိမ့်မယ်ဆိုသက်္ကာရိရှိကဥသိအဲ့ဒီဥသိတဲ့စိတ်ကလေးကိုပေါ်ပေါ်ရင်းပါလို့ရောရှိတယ်ရှိလိုက်တဲ့ခါကျလို့ရှိရင်ဖြင့်တဲ့ပဏိတာမင်းသာသေဝနာဖြစ်တယ်ပဏိတာမင်းသာသေဝနာဖြစ်တာပဲဒါပြမကောင်းတဲ့စိတ်လာတိုင်းလာတိုင်းကောင်းတဲ့စိတ်လာတိုင်းလာတိုင်းဖြစ်ပြည့်ရှိရင်ဘာဆိုကြပါဏိတာမင်းသာသေဝနာဖြစ်တာကြီးပဲဒါကြောင့်ဘုရားကသာရကစိတ်တန်သာရကစိတ်တန်နဲ့ဝဇာနာတိလောဘစိတ်လာလည်းဖြစ်ပြည့်ရှိกว่าဒေါသစိတ်လာလည်းမောဟစိတ်လာလည်းကုသိုလ်စိတ်လာလည်းအကုန်ရှုกว่าနေမလို့ရှင်မရှုမိရအဝိဇ္ဇာရှိသေးမရှုမိရအမိုက်ကြည့်ပဲဆိုတာကိုရေးမိပါဒါဖြင့်ဒကာဓမ္မတို့အလွန်ကြည်ကူးများပြီလို့ဆိုတော့မင်္ဂလာတုဟာဒကာကျော်ပေါ်လာပေါ်လာပါဘုရားဒီနေ့ဗာညာရတဲ့နေ့တုန်းလို့ပြောတော့ရတ္ထဘူတညာရတဲ့နေ့ပေါ်လာပါဘုရားဒီနေ့ဗာညာရတဲ့နေ့ပေါ်လာပါဘုရားရတ္ထဘူတညာမြန်မာလူပြန်တော့ပါတယ်ဟုတ်တိုင်းမှန်စွာသိတဲ့ညာအရင်တော့ဒီညာမရခင်တော့မဟုတ်တာသိတဲ့မိစ္ဆာညာသဘောကျဒါဖြင့်အသေဝနာစဗာရဏံကိုရှောင်၍ပါဏိတာနေစသေဝနာကိုဆောင်၍သူရဲ့လို့ဆောင်ခဲ့ပြီရှိတော့ဧဒမင်္ဂလာမုဒ္ဓမဟာနိဗ္ဗာန်ကိုဟောတယ်။သဘောကျ။ဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့နေရခံရတာလေဒကာကျွယ်တို့ကအကျင့်သားကအတော်လွဲလာခဲ့။ကုလားကုလည်းလွဲခဲ့။လွဲပါဗျာ။လွဲတယ်တဲ့အိမ်ကျမှာဘယ်လိုစဉ်းစားရမလဲ။
ဘယ်လိုနေမှာဘယ်လိုတိုင်းမှာဇာလင်ပါဏိဇာနေစာသေဝနာပုံမဲ့ဆိုတာကမသိတော့ဘာဝင်ရောက်လျှောက်ဖြစ်နေရောက်လျှောက်ပါဘုရားရောက်လျှောက်ဖြစ်ဒီကံကနေတော့ဒကာဓမ္မတွေမှာတဲ့ဩဘယ်များတို့ဒီရှေ့ရှုနေပါလိမ့်မလို့ဆိုတော့အသေဝနာစာဘာလနာဆိုတော့မမိတာရသာသမိသာသမိကိုသာသမိရလို့ပြောနေကြမယ်သာသမိရလို့နှလုံးသွင်းနေကြမယ်ဆိုတော့ဝိဇ္ဇာမလာဘူးလားဒါဝိဇ္ဇာဖြစ်ပြီဝိဇ္ဇာဖြစ်ဆရာသင်္ခါရသင်္ခါရဖြစ်ဆရာကဲကိုလိုပြောကြသူဇာတိဇရာမရဏမသွားဘူးကဲမှီဝဲလွဲတော့ခါကြတော့ဟိုနေသားမင်္ဂလာမုဒ္ဓမံဧတံဣတိယတိမင်္ဂလာမင်္ဂလာမေတိနဟောတိဖြစ်ကုန်ဖြစ်တော်မူပါအပေတော်ပြီမသွားသေးဘူးလားဒါပါတော့မမှီဝဲတင်တာဟုတ်မမှီဝဲတင်တာမှီဝဲတဲ့တွေ့တခါသိရေနေသားမင်္ဂလာမုဒ္ဓမံဖြစ်ပြီကဲမှီဝဲတင်တာဆိုတော့ခန္ဓာငါးပါးတွေကဒကာဓမ္မတွေကိုယ်ခန္ဓာရှုရှုသမျှခန္ဓာရှုရှုရှုတဲ့အခါကျတော့ဘုရဲ့ဒီမှာပါဏိတန်နဲ့ဆိုသေဝနာမဖြစ်ဘူးလားပါဏိတန်နဲ့ဆိုသေဝနာဆိုတော့သေဝနာကဖြစ်တယ်ဟုတ်လားမာပါဏိတာကမဲ့သေဝနာကပါဏိတာကမဲ့သဘောကျလားအဲ့တော့မဲ့လာတယ်ဆိုတော့ဆိုကြတဲ့ကိုကပါဏိတာမေဝဲဆိုတော့ဒဂရမတို့လူမိုက်ကလူမိုက်ဖြစ်တဲ့တဏှာဥပါဒံကံတွေကမသေးဘူးလားဟောလူမိုက်ဖြစ်တဲ့တဏှာဥပါဒံကံတွေကဒီကြသေးသွားတဲ့အတွက်ဒီဘက်မှာဧကမဟန္တာမုဒ္ဒမံဆိုတဲ့နိဗ္ဗာန်ရတယ်မရတယ်ဒါဖြင့်တရားဓမ္မတဲ့ပညာရှိသည်အနိစ္စဒုက္ခမှီဝဲသောကြောင့်ပညာမဲ့တရားချုပ်ပြောက်ပြီးတကားလားတရားဓမ္မတို့နိဗ္ဗာန်ရောက်ဟောဟောကြတာဖရာကပညာရှိသည်မှီဝဲလိုက်တဲ့အနိစ္စကိုမှီဝဲသောကြောင့်ဟုတ်လားဘာလို့ဖြစ်တဲ့တရားတွေချုပ်ယူသဘောကျငယ်ဧကမင်္ဂလာဗုဒ္ဓဘာသာတဲ့နိဗ္ဗာန်ကိုရသည်သိသိချာချာဟောတယ်ဒါလေးဖြင့်ရှင်နဲ့ကဘာသိင်္ဂါရပါလုံးဖြည့်ဆည်းဖို့လို့ရတယ်ပါရမီဉာဏ်နဲ့ဟောတယ်လွယ်ကြလားဗျာအဲ့ဒီမှာဒီအမတားမကိုတော်ကြီးကငါသေးရမတော့မပြောက်မရှိရတဲ့သေးกว่าငါသေးရဒီဘရူတော့တော့ပြောက်တဲ့သေးกว่าလေးဖြင့်ရှင်နဲ့ဝါရင်ဖော်ဆက်ထားတဲ့သေးกว่าဩဇာတအရှိဆုံးသေးกว่าကိလေသာနာတွေအကုန်ပြောက်ခန္ဓာနာတွေအကုန်ပြောက်ဆိုညာဆိုလဲခင်ဗျားတို့ကလင်းသေးလုံးနေပေါက်သေးကမဖြစ်တာဘယ်နဲ့ဖြစ်နေရလဲဒါကတည်းလင်းသေးလုံးနေတော့သေးကပါသေးတယ်သေးကဝန်းနဲ့ဟာရယဝတုပေါ်မှာရောက်ရမယ်ရှိဟာရယဝတုပေါ်မှာဒီညာပေါ်ရမှာသဘောပါအဲ့ဒါသေးကပါသေးတယ်เออเค้าเรียกว่าเออล่ะเพียงนานเนี่ยชื่อก็เว้ยนี่ไม่เว้ยล่ะเออล่ะจองเนี่ยเค้าเรียกพญาสุสุชั่วลุไม่จุบผู้สู่อ่ะโกโก้ก็ชี้ล้วยนี่ตอกชี้ตอกชี้เนี่ยไม่ต้องนิ้งเลยก็ต้องเนี่ยต้องนี่ตะกะดีจ้ะแล้วชี้มาเนี่ยต้องได้ชี้ได้อัตตนาชะภาวนาชี้เนี่ยต้องไม่ชี้ชี้มาต้องได้ตะ2ถูกล่ะไม่ต้องไม่ได้ราตะ2ဒီကဲတော့နေ့တွေကြောင်းဒီပါဠိတော်ဒီတဲ့ဒကာဓမ္မတို့7မိနစ်ကြံရညာတော့လဲနိဗ္ဗာန်ကိုခေါ်လိုက်လို့ဓာတ်တွေအကုန်ကျွတ်မကျွတ်ဘူးလားဘယ်နဲ့ကျွတ်မှာပေါ့ဗျာဒီကြည့်ပါလားပါဏိတာနဲ့သာသေဝနာဟုတ်လားဒီဘက်ကဘာလာဖြစ်တဲ့ဓနာဥပါဒံကံတွေကမထွက်သေးဘူးလားအေးဒါရင်ကုရှုပ်ကောင်းလဲဓနာဥပါဒံကံထုတ်ဆိုလို့ရှိရင်ဇာတိဇရာမရဏထုတ်တာဘာခေါ်မလို့အစာဦးဆုံးတော့ဘယ်လဲသုံးမလဲဧကမင်္ဂလာဗုဒ္ဓမံသွားဖြစ်တယ်သဘောကျဒါဖြင့်နိဗ္ဗာန်ရောက်တရားဆိုတာသိကြပါလားဒါဖြင့်ဖြစ်ပြက်ကမှီဝဲရမယ့်တရားရှုတာကမှီဝဲတတ်တဲ့ဉာဏ်ဒီခန္ဓာရဲ့ပေါ်စီရမှာမှီဝဲရတရားကဖြစ်ပြက်မှီဝဲရမှာကညာဟုတ်လားအဲ့ဒါပညာရောရှိပပန္နိကဆိုတဲ့တရားလာလို့လူမိုက်ဆိုတဲ့တရားတွေကဇနဥပါဒံကံပေးတာသဘောကျအဲ့ဒါသူသေးသောကြောင့်အေကျမင်္ဂလာမုဒ္ဒမံဆိုတဲ့အမျက်ဆုံးဖြစ်တဲ့နိဗ္ဗာန်သူ့ရဲ့မြတ်တာများရှိသေးရဲ့အဲ့ဒါဒီအမျက်ဆုံးဖြစ်တဲ့နိဗ္ဗာန်ရတယ်ဆိုတာသိကြပါလားဒါပြန်ဒီကရှိကိုပဏိတာနိစ္စသေဝနာဆိုတာဖြစ်တဲ့ရှိလာခွေစိတ်ဖြစ်တဲ့ရှိတာပါဆိုကြယောက်ျားတွေမိန်းမတွေဖြစ်နေမှလည်းဆိုနော်ဖြစ်တယ်လို့ရှုနိုင်လို့ရှင်ရှင်းမလားဒါတော့ဆိုရင်ခင်ဗျားတို့မင်္ဂလာသုံးတယ်